DBL WL Channel ကနေပြီးတော့ပြန်လဲကြိုဆိုပါရစေ AC တလုံးဆိုစလိတ်တလိတ် AC တလုံးဆိုရင်စလိတ်တလိတ် AC တလုံးဆိုရင်စလိတ်တလိတ်ဆိုတော့ AC တွေတောက်ပြီးကောင်းပြီးယူတာပေါ့နော်အပြောကြတာဘာလဲဆိုတော့အဲ12နိုင်ထမင်းစားပြီးသွားပြီဆိုရင်အဲ့လိုစီးတွေလိုက်တိုက်တယ်စီးကျူရှိရလို့ဆိုရင်စီးကျူတွေတိုင်းတာပေါ့နော်ဟိုသွေးတို့ရှိရလို့ဆိုရင်သွေးတို့တွေတိုင်းတာ system တော်လေးကောင်းတယ်ဗျလူဆက်ဆံတယ်ကျွန်တော်ကဒါဟုတ်ကနာကြီးချက်နဲ့ပြောပြတာမဟုတ်ဘူးဒါကဂျပန်မှာတကယ်ရှိရလူတော်မှာအဲ့အထဲကိုမရောက်ဘူးဆိုရင်ဒါတွေကိုမသိဘူးဗျမသိတော့မြန်မာပြည်ကလူဆိုရင်တော့သိဖို့အဝေးကြီးပေါ့နော်ဆိုတော့ဒီဟာကိုကျွန်တော် sharing လုပ်တဲ့သဘောပဲဒီဂျပန်အစိုးရကြီးဒီဂျပန်ဒီ immigration ကြီးကိုစိတ်နာပြီးပြောပြမှာမဟုတ်ကျွန်တော်ကစိတ်မနာအောင်ချစ်တယ်နောက်ဆုံးရှင်းရှင်းပြောရရင်ကိုယ့်နိုင်ငံထက်တောင်ချစ်သေးရဲ့ဘာလို့ဆိုတော့ကျွန်တော်ဟိုမှာနေခဲ့တဲ့နှစ်ကဘလို့ပြောရမလို့ကိုယ့်အသက်ထဝက်ကျွန်တော်တို့ဟိုဘက်မှာကြီးပြင်းလာတော့ဟိုဘက် system ကိုကျွန်တော်ကြိုက်တယ်ဒီဘက်ရောက်လာတဲ့အခါမှာကျွန်တော်မနေတတ်ဘူးအဲ့လိုမျိုးတွေပေါ့နော်ပြီးတော့ဟိုမှာလူအခွင့်ရေးအပြေးဝရတယ်အဲ့လိုမျိုးထောင်ဒီအချုပ်ကြနေရတော့မှတေချာဈေးတိုက်တယ်အဲ့ဈေးတိုက်တဲ့လူလည်းကျွန်တော်တို့ဖားစရာမလိုဘူးကျွန်တော်တို့ကတော့ပြန်ပြီးတော့ဝဝလှုပ်လို့ရသေးရဲ့ဟဲ့ငါခေါင်းကိုက်နေမြန်မြန်ယူကန်တို့တချို့နိုင်ငံသားတွေရိုင်းနေအီရန်တရုတ်ကိုရီးယားရိုင်းနေစိုးတယ်ဟောယူကန်ဆေးတောက်မယ်ပါညာဆိုပြီးတော့ဘာလို့လဲဆိုကျွန်တော်အခန်းထဲမှာအင်တာကောလင်းရှိတယ်လေအဲ့ဒီမှာနှိမ့်လိုက်လို့ရှိရင်ခုနကပြောတဲ့အလဲမှာ CCTV နဲ့ကြီးတဲ့ကောင်နေအခန်းကို join ဝအောင် join ဝအခါမှာအဲ့ကောင်နေအဲ့ကောင်နေဘာကိစ္စရှိလို့လဲဆိုဟဲ့ငါအခန်းအဲကောင်ပူတယ်ရအောင်တင်ပြီးပါညာပေါ့နော်အဲ့လိုမျိုးတွေပြီးပါရောင်းကခေါင်းကိုက်တယ်ဆေးမြန်မြန်ယူကန်ကြားတယ်ဒီပါအဲ့လိုမျိုးတွေပေါ့နော်ချို့တွေကြောက်လဲမထူးဆက်တွေခင်းတာဒီတဲ့ရောက်မှတကောင်တွေကိုနိုင်ရတာအပြင်မှာနိုင်လို့မရဘူးဆိုအပြင်မှာရှိတဲ့လာဝကရဲ့အချိုးကတသက်အဲ့အချိုးထဲမှာတာဝန်ကြရဲ့လာဝကရဲ့အချိုးကတသက်အချိုးတွေမတူဘူးဗျအဲ့လာဝကထဲမှာအဲ့ဒီအချိုးကတာဝန်ကြတဲ့လာဝကထဲကြောက်မျက်နှာချိုတယ်လူအပ်တာကိုပြောဖြည့်စည်းပေးတယ်ရအောင်လုပ်ပေးတယ်ဒါသူတို့အလုပ်ပေါ့ဂျပန်ကတော့သူတို့တသွေးသမိန်ဟိုအပြင်မှာရှိရဲ့လာဝကကြအဲ့ကောင်တွေကအလုပ်မဟုတ်ဘူးလူကြီးရင်သခိုးကြီးကြီးတာဆိုတော့ဒါသူတို့လုတ်ကင်နဲ့ဟိုကအလုပ်ပေါ်မှာမူတည်ရလို့ကျွန်တော်ကထင်တာပဲအဲ့ဒီကနေပြီးတော့ဗာဖြစ်လဲဆိုတော့အဲ့လိုမျိုးဟိုပါဘောနော်နောက်ပြီးဗာရရှိမလဲအဝိချော်ဆက်တွေထားပြီးသားတယ်ပြီးသွားလို့ရှိရင်အဝိ6ဆက်တွေထားပြီးသားတယ်တီတီချာချာပဲကိုယ့်အိမ်မှာကိုယ်ထက်တော်မှာဇင်ရှိသေးတယ်နေတတ်မယ်ဆိုရင်ကျင်းတ်ဆရာကြီးပေါ့ဗျာဒါပေမဲ့ကျွန်တော်တို့ကတော့မကျင်းတ်နိုင်ဘူးဘာလို့လဲဆိုတော့ကျွန်တော်ตาလေးရတော့နှစ်ตาလေးသမီးက6နှစ်သမီးအရန်ချစ်စရာကောင်းတဲ့အချိန်မျိုးပေါ့ဗျာအဲ့တော့မိသားစုဟိုလေဒီလိုကြီးမခွဲဘူးခွဲပြီးကိုတကောင်နဲ့ဒီထဲမှာလာနေရတယ်ဆိုတော့ဘယ်လိုပြောအောင်လဲအဲ့ဒီ feeling ကဟိုကြုံမှုသူမှတိမယ်တဲ့တူတယ်အခုတော့ကျွန်တော်ရင်းကျက်သွားပြီပေါ့နော်အခုဆိုကျွန်တော်တနစ်ခွဲရှိပြီခွဲတာကျွန်တော်တိတ်ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးဆိုတာဟိုအခုဆိုကလေးတွေလည်းကြီးကုန်ပြီပေါ့နော်အဲ့တော့ကျွန်တော်ငယ်နေငယ်တော့သူတို့ဆိုးရိမ်နေလဲပါတယ်ကိုတိုင်းလည်းတွေ့နေတာလည်းပါအဲ့လိုစိတ်တွေအများကြီးပေါ့အဲ့မှာကြာတော့ဘာဖြစ်လာလဲဆိုတော့လူကတပတ်ဆယ်ရက်လောက်ထိရ AC ပဲဗျဆယ်ရက်လောက်ကြော်လိုက်အောင်နေခေါင်းချင်လာတယ်ကောင်းချင်လာရပါလေအဲ့လို AC တွေအလွန်ကြုံတောက်တာတို့ပေါ့နော်အဲ့လိုမျိုးတွေပြီးတော့မိသားစုကိုတွေးချင်တာတို့အဲ့လိုမျိုးစိတ်တွေပေါ့နော်စိတ်တွေကမရှိတော့အဲ့ထက်မှဘာဖြစ်လဲဆိုတော့တချို့တွေကအဲ့လိုကျွန်တော်ကတူဂျူလာဝကပေါ့နော်တူဂျူလာဝကမှအဲ့လို၃နားလောက်နေပြီးထွက်သွားတဲ့လူတွေလည်းအများကြီးပဲဒါမှမဟုတ်ဒီထက်ပို့ပြီးဒီလူကိုချုပ်ထားဖို့တို့ကအစီအစဉ်ရှိတယ်ဆိုရင်တို့ကဒီထက်မြင့်နေနေအောင်ပို့လိုက်တာအဲ့လိုပို့မယ်ဆိုရင်လည်းတို့ကတူတူလာဘကမှာအလွန်ဆုံး3လပဲထားခွင့်ရှိတယ်3လပြီးွားရင်သူကနေရာရွှေ့ပေးရတယ်ဟိုနည်းနည်းကျေဖြတ်နေဟိုထိမ့်သိမ့်စခန်းမျိုးပေါ့နော်ဣဗရာဂီဖဲနေရာမှာရှိတယ်ကျွန်တော်တို့မြန်မာတွေတိတဲ့ရက်တုံမူဖရားကြီးရဲ့ကက်ရက်အဲ့ဒီမှာရှိအနေတိုင်းဖူးလို့ရတယ်အဲ့ရက်တုံမူဖရားကြီးအဲ့ကိုရောက်သွားမှာဆိုရင်အဲ့မှာဖြစ်ရှင်တော့ကျွန်တော်ကဖိလစ်ပိန်လူမျိုးတွေနဲ့စကားများပြီးတော့အဲ့လိုလွယ်လွယ်ကောက်နေတာပေါ့နော်အိမ်လွမ်းနာတွေရောဒီဘလိုရောအောင်လဲဒီဟိုအိမ်လွမ်းနာတွေရောဒီအိမ်ဆေးတောက်တာတွေရောအဲ့လိုအာယုန်နေနောက်ပြီးတော့ strikes တွေများလာတယ်ပေါ့နော်များလာတဲ့အခါမှာအဲ့လိုဖိလစ်ပိန်းလူမျိုးတွေနဲ့ကျွန်တော်နဲ့ရန်ဖြစ်ကြအောင်ရန်ဖြစ်တယ်ရန်ဖြစ်ပြီးတော့သူတို့ဝိုင်းဆွဲလိုက်တယ်ပြီးသွားတယ်ပေါ့နော်ပြီးသွားပြီးတော့ချက်ချင်းပဲနောက်နေမနဲ့ကျွန်တော်ကိုဟာဒီမှာမဟုတ်တော့ဘူးတဲ့ကျွန်တော်တပတ်ပြည့်တဲ့နေ့လာမသိဘူးဗျတပတ်လာဆယ်ရက်လာမမှန်းမိတော့
ဟာမင်းတို့ဒီမှာမထားတော့ဘူးလေမင်းကိုဣဘရာဂီပို့တော့မယ်ဆိုဣဘရာဂီတော့ကျွန်တော်ခုနကပြောလိုက်တဲ့ရက်တော်မူဖျားကြီးရှိတဲ့နေရာပေါ့နော်အဲရက်တော်မူဖျားကြီးရှိတဲ့နေရာကိုမင်းကိုပို့တော့မယ်တဲ့မင်းအဲ့ဒီကိုသွားမယ်ပေါ့နော်ဟာအဲ့မှာဆိုရင်တော့တေးကြပြီလေအနည်းလေး6လပဲအများဆုံးဆိုရင်တော့တစ်နှစ်တစ်နှစ်ခွဲပေါ့ဟာငါတို့သွားပြီပေါ့တိုင်တိုင်ပတ်ပြီးဒစ်လေပြီပေါ့နော်ကြေကွဲတာပေါ့ဒါမဲ့ကိုယ်ကလေဒေါသလျောက်ဖြစ်ပြီးသွားပြီဆိုတော့လေမတက်နိုင်ဘူးသွားဆိုသွားမှာပေါ့သွားမယ်ဆိုပြီးသွားတဲ့ခါကျတော့လူ6ယောက်တခြား block တရားပေါ့နော်တခြားနိုင်ငံသားတွေရောကျွန်တော်ပါဝင်အဲ6ယောက်လောက်ပေါ့နော်လက်ထိပ်တွေခတ်ပြန်ရောကျွန်တော်တို့လက်ထိပ်တွေခတ်ပြီးတော့ကျွန်တော်တို့ပိုင်နေပစ္စည်းလေးတွေပေါ့နော်ပြီးတော့ပြောဖို့မေ့ပါဘူးအဲ့အချုပ်ထဲမှာပဲကျွန်တော်မုံဝယ်စားလို့ရတယ်သူတို့ list ရှိတယ်ခေါက်ဆွဲဘူးတို့ချောကလက်တို့ချိုချင်းတို့ပီကယ်တို့ဟောပါတော့အစုံပေါ့နော်အဲ့လေးတွေစားကြည့်နေဆိုဆိုင်ရွက်လေးနဲ့ရေးပြီးတော့တပတ်မှကျွန်တော်တို့ကနှစ်ကြိမ်ပေါ့နော်နှစ်ကြိမ်အဲ့နှစ်ရက်ကြိုပြီးစီရင်ပေးရတယ်ပတ်စံပေးရတယ်နောက်နှစ်ရက်နေအဲ့မုံတွေရောက်လာတယ်ပေါ့နော်အဲ့လိုမျိုးလေးတွေပေါ့နော်အဲ့တော့ကိုယ်ပိုင်တဲ့ပစ္စည်းမုံတုပ်လေးတွေကင်ပြီးတော့ကျွန်တော်တို့အဲ့တူဂျိုကနေပြီးတော့နှစ်နာရီလောက်ဘတ်စကာစီးရဘတ်စကာဆိုတာဒီလဝကရဲ့ဘတ်စကာပေါ့နော်တော့အကရဲ့ဘတ်စကားထဲမှာကျွန်တော်6ယောက်လာမသိပဲပါတယ်ကာကြီးရအကြီးပဲပြောရမယ်ဆိုတော့ကျွန်တော်ဒီအဲမန္တလာဘာညာတို့ရန်ကုန်မန္တလေးဆွဲနေတဲ့ express ကားတွေလို့မျိုးကြီးအဲဒီကားပေါ်မှာဂျကီချန်ကားတော့ဖမ်းမိသေးအခုချိန်ဒီ rush hour တသက်လုံးမကြည့်ဘူးအဲ့မှာကျွန်တော်ကြည့်ရတာအဲကျွန်တော်ခေါ်ရတဲ့အချိန်မှာဤဘာရဂီကိုရောက်သွားဤဘာရဂီကိုရောက်သွားတဲ့အချိန်ကျတော့လေအစင်နေပေါ့နော်ကိုစစ်စစ်ဒီစစ်စစ်ပြီးလေးပြီးပါလိုက်ချောက်ခွေးထိလိုက်ရောခွေးထိလိုက်ပြီးတော့ကျွန်တော်နေရမယ့် block ကျွန်တော်ပြန်ရောက်သွားတာပေါ့ဗျာအဲ့မှာတနေရာပေါ့နော်အဲ့မှာလဲမြန်မာတွေတပြုံကြီးပဲအဲ့မှာဘာမိုက်သွားလဲဆိုတော့သူကဂျီရှီထားမဲ့အစီအစဉ်ရှိရဆိုတော့အဲ့ဒီမှာစီကံမတင်းချက်ဘူးစီကံချောင်းတယ်ပြီးွားရင်နေရထိုင်ရတာလဲကျဲဝင်းနေပုံမိုက်တယ်ပေါ့ဗျာဒါပေမဲ့ဒီကောင်ထောင်နဲ့ပို့တူတယ်ဒီကောင်ကတော့ခုနကျွန်တော်ပြောသလိုဂျပန်ဖျားပေါ့နော်ဒီထာတာမီဆိုတဲ့ဂျပန်ဖျားတွေပါတယ်မဟုတ်တော့ဘူးမဟုတ်တော့ဘယ်ဒီကောင်ကပါလဲဆိုတော့နှစ်ထပ်ဂရင်နေပါရင်လည်းအဲကျွန်တော်မသိရင်ဟိုပါလဲဟိုမက္ကစီကန်ထောင်လို့လို့အမေရိကန်ထောင်လို့လို့ ਨੇ အဲ့လိုဟာမျိုးပေါ့ပြီးတော့မှုရကြီးကလည်းဒန်လောက်ကလည်းဒီလောက်ကြီးရှိရဲအဲအဲ့လိုမျိုးပေါ့နော်ဇိန်နဲ့နေရပြီပေါ့နော်ပြီးတော့ကျွေးတဲ့အစားတောက်ပါညာလည်းရှယ်ဟိုမှာတော့နည်းနည်းနဲတယ်ကျွေးတဲ့ထမင်းဘူးလေးကိုဒီဤဘာရကမလေးထမင်းဘူးပဲဒါပေမဲ့ဒီကောင်ကများတယ်ကျွေးတာများတယ်ပေါ့နော်အဲ့လိုနဲ့ကျွန်တော်အဲ့ဒီရောက်တော့ရောက်တော့ကျွန်တော်နေရတဲ့ခန်း9ယောက်ခန်းနိုင်ဂျီးရီးယားရှိတယ်ကျွန်တော်ရှိတယ်ထိုင်းရှိတယ်ပြီးတော့ရင်တရုတ်ရှိတယ်အဲနောက်တော့ဘာမှမရှိတော့ဘူးဘာလို့တို့ကဟိုဟာတယောက်ထပ်သွားပြီးတယောက်ဝင်လာတယ်ရှိတော့ကျွန်တော်ရောသွားပြီးနှစ်တွေများသွားပြီးဆိုတော့အဲ့မှာပို့ပြီးတော့ကျေပြန့်တယ်နေရထိုင်ရတာပြီးတော့ရှင်သူကပီဇာစားချင်ပီဇာမှားစားလို့ရတယ်အဲအဲ့လိုမျိုးပြီးတော့ဟိုနှစ်ပတ်တခါဝယ်စားတဲ့မုန့်နေရတယ်ဒီကောင်ကပို့ပြီးတော့ဟိုပါပေါ့နော်အမျိုးမျိုးပို့များလာတယ်ဒါပေမဲ့ကျွန်တော်တို့ကမျိုးပြင်လို့ကြီးပြန်ဖြစ်သွားတော့ကျွန်တော်တို့လာပြီးတော့တွေ့ဖို့အတွက်ကတရက်အချိန်ပြီးမှရောက်ကြတာပေါ့နော်အဲ့ဒီတနေ့ကဘာမှလုံးလုံးမရောက်ကျွန်တော်တို့ဒီ15မိနစ်လောက်လာတွေ့ပြီးပြန်လာ哦လာတွေ့ခြင်းနဲ့ဆိုရင်ဆိုတော့အဲ့ဒီတစ်ခုလေးပဲနည်းနည်းလေးကတိလင်ကနိုင်တာတူချူမာကြောက်လွယ်တယ်လေအမေမအလုပ်အားတဲ့အချိန်နေဘတ်သူလာပြီးတော့တွေ့လိုက်15မိနစ်လောက်တွေ့ပြီးပြန်သွားလိုက်လို့ရတယ်ဟိုမကြီးရဲ့တတိတန်းကြီးယထာတတန်းဘတ်စကားတတန်းစီးပြီးအဲ့ထောင်ထီကိုရောက်ဖို့တက္ကစီစီးရသေးတယ်အဲ့ပြီးရင်စောင့်ရသေးတယ်အဲ့လိုမျိုးတွေပေါ့ဗျာအဲ့မှာဘာတွေရှိလဲဆိုတော့ကျွန်တော်ပြောပြရမယ်ဗျာအဲ့လိုမျိုးစိတ်တွေထိခိုက်အဲ့ထဲမှာရှိနေတဲ့အချိန်မှာဒီဟိုပါပေါ့နော်ဒီအမေရိကန်လူမျိုးတွေရှိတယ်နိုင်ဂျီးရီးယားတွေရှိတယ်ကနေဒါတွေရှိတယ်အစုံမဲမြန်မာတွေလည်းရှိတယ်အဲ့ထဲကကျွန်တော်တို့ဒီပေါ့နော်ဟိုခရီးယန်ဘာသာဝင်တွေကသူတို့ကစီးရင်နေရတယ်ဗျာစီးရင်နေရပြီးတော့ဒီမှာဘယ်သူဘယ်သူရှိရဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာဟိုကဗုဒ္ဓဘာသာဒီကဗုဒ္ဓဘာသာတွေသူတို့မသိဘူးသူတို့ကခေါ်လိုက်တယ်ဗိုလန်တီးယားသဘောမျိုးပေါ့နော်ဟာမင်းကိုလာတွေ့ရမစ္စတာဘသူဘသူဆိုဟာခရစ်စတိုဖာဘယ်ခရစ်စတိုဘာငါလည်းမသိဘူးဒါမသိဘူးလိုက်ခဲ့ကြည့်မယ်ကွာသူအုပ်လိုက်ကြည့်သူကငါတခါတွေ့ငါရောက်တော့ခေါ်တွေ့တော့ဘယ်ဟုံးသင်းဟုတ်စရာလဲမင်းတို့ဘာလိုလဲတပုတ်တန်နေလိုလားဆက်ပြရေလိုလားခေါင်းချော်ရေလိုလားဒီနေ့အဲ့မိုးတွေပေါ့နော်သူက
ဘယ်လိုပြောမလဲပြီးွားရင်အာဖျားရှိတယ်ဘာညာသူပြောတာနားထောင်ပေါ့နော်အဲ့လိုမျိုးနွိနွိတွိတွိလေးလာတော့စိတ်ထဲမှာတမျိုးတော့ခံစားရတာပေါ့နော်အော်ငါတို့ဘုရားဘာသာလဲအဲ့လိုမျိုးလေးလာတွေ့ရင်လည်းကောင်းပါပဲပေါ့နော်ဒီဘယ်လိုပြောဘာသာခြားတွေကအဲ့လိုမျိုးလေးတွေရှိတယ်အဲ့လိုကလားဆိုရင်လည်းကလားပြောမလား sorry အဲ့မွတ်စလင်တွေဆိုရင်လည်းမွတ်စလင်အဲ့လိုမျိုးလာပြီးတော့သူတို့အဖွဲ့အစည်းတွေအဲ့လိုလာတွေ့တယ်လိုအပ်တာလေးထောက်ပံ့တယ်ကျွန်တော်တို့ဒီမြန်မာပဲမြန်မာတော်မှခရစ်ယာန်လာတယ်မြန်မာဘုန်းကြီးလာတာကျွန်တော်မတွေ့ဘူးခရစ်ယာန်ဘုန်းကြီးတွေခဏခဏလာတယ်အဲ့လိုမျိုးတရားရည်လာဟောတယ်လိုအပ်တာတွေဖြည့်ဆည်းပေးတယ်အဲ့ထဲမှာပြီးတော့ပို့ဆိုးတာဇယိုက်တွေပို့ကျန်းကုန်တယ်ပုံကျန်းကုန်တယ်ဘယ်လိုလဲဆိုတော့နိုင်ဂျီးရီးယားဆိုးတယ်ကင်မရွန်ဆိုးတယ်ဆိုးတယ်ဆိုသူတို့ဆိုးတာကဒီလာဝကပို့ဆိုးတာအတူတူကြနေတယ်ကျွန်တော်တို့ပေါ်ဆိုးတာမို့ပြီးတော့ဒီကောင်တွေကကျွန်တော်တို့မို့ရက်ကြုံနေထိုင်ခွင့်နဲ့အထဲရောက်လာတဲ့ကောင်တွေမဟုတ်ဘူးဒီကောင်တွေကယူထားတာကြီးကန်းနေရဘဲဥကြီးထားသလိုပဲသူကဂျပန်မားတွေကြီးယူထားတာဒီကောင်တွေကယူထားပင်မဲ့သူတို့မှနေထိုင်ခွင့်ဗီဇာရှိမယ်သူကအဲ့လိုဆေးတွေရောင်းနေအိုက်စ်တွေရောင်းနေဝီတွေရောင်းနေအဲ့လိုရောင်းတော့သူကဖမ်းခံရတာပြစ်မှုနဲ့ပေါ့နော်ထောင်ကြီးကြတဲ့ကောင်တွေထောင်ကြီးကြပြီးတော့ဥမာ6နှစ်ဆို6နှစ်ထောင်ကြီးမှာဂျပန်ထောင်ကြီးချုပ်တွေဘာတွေမှာ6နှစ်လောက်သူတို့ကသူတို့ဟိုဟာတွေကိုသူတို့ကအဲ့မှာပေးဆက်ခဲ့ပေးဆက်ခဲ့ပြီးတော့မှအဲ့ရနေမှာတဆင့်သူတို့နိုင်ငံကိုပြန်ဖို့အတွက်ကိုဒီဂျာဂန်ဒီလာဝကောက်ကိုဒီကောင်တွေကိုတစ်ခါပြန်ထည့်တာအဲ့တော့ဒီကောင်တွေကမပြန်ဘူးဒီကနေ့ပြန်ထွက်လို့ရအောင်ညီမျိုးစုံနဲ့ရှေ့နေနေငါးပြီးစူးစားအဲ့လိုနဲ့ဒစ်လေတာပေါ့နော်ဆိုတော့အဲ့မှာကျတော့တကယ်ရာဇဝဲတားကောင်းနေနဲ့တွေ့တော့ပညာတွေလည်းရတယ်တရုတ်တွေလည်းအဲ့လိုပဲဟိုလျှောက်လေဒီလျှောက်လေဟိုအင်းဖောက်ခိုးတဲ့ကောင်တွေဘရာဇီးတွေလည်းရှိတယ်ဒိုမီနီကန်တွေလည်းရှိတယ်အစုံပဲဟိုပြောချင်တာဘာလဲဆိုတော့ဟိုဟိုမရောက်ဖူးရင်တာဘယ်လိုပြောအောင်ကြောက်လန့်စရာကြီးတစ်ခုပေါ့နော်အချုပ်ထောင်ကြီးဆိုပြီးတော့အဲ့လိုမျိုးကျွန်တော်လည်းထင်ခဲ့ဘူးだဒါပေမဲ့ရောက်သွားတဲ့အချိန်မှာကဘယ်လိုပြောမလို့ကျွန်တော်တို့ဟိုဘယ်လိုပြောမလို့အဆောင်တစ်ခုမှနေနေတယ်လို့ပဲယောက်ျားလေးတငယ်ချင်းတွေအများကြီးပဲရီလာလာနဲ့ဒါဟိုကဘောနော်တောင်းတောင်းကြောအသေးစိတ်အသေးစိတ်အသေးစိတ်ပြောအရန်ကြီးတွေရှေ့ွားမှာဆိုလို့ဒါပထမဆုံးအချိန်ပေါ့နော်ကျွန်တော်2017မှာကျွန်တော်9လပိုင်း31ရက်နေ့မှာကျွန်တော်ဝင်ရတယ်ကျွန်တော်3လတခါကျွန်တော်တင်တယ်ကျွန်တော်ပယ်ချခံရတယ်ပယ်ချခံရတယ်ဒါပေမဲ့ကျွန်တော်အရန်ကန်ကောင်းတယ်ကျွန်တော်9လပဲကြာတယ်ကျွန်တော်လွတ်သွားတယ်ဘယ်နေ့မှာလွတ်သွားလဲဆိုတော့2017เนาะစနလပိုင်း24ရက်ခရစ်စမတ် eve ပေါ့နော်အဲ့နေ့မှာကျွန်တော်ကထွက်ခွင့်ရတယ်အဲ့ဒါကျွန်တော်က23ရက်နေ့မှာကျွန်တော်တည်တယ်ဟဲ့အောင်မင်းနဲ့ပြန်ထွက်ရမယ်ဟာဘာညာကီတွေပဲရွှိုင်းတာအထဲမှာသပင်ညက်ပြီးတဲ့ကောင်တွေလည်းရှိတယ်အစုံမဲ့ဟိုဒီဘယ်လိုပြောမလဲဒီအိတ်ဆေးတွေကိုထောင်းပြီးဆက်လိုက်တယ်ထဲတောက်တဲ့ကောင်တွေလည်းရှိတယ်ပါမုံတွေကိုအချင်းဖောက်ပြီးတော့အရက်လှုပ်တော့တဲ့ကောင်တွေလည်းရှိတယ်ဒါဟိုလဝကကတော့မမြင်အောင်ဟိုဘောတော့ကိုနီကိုဟန်နဲ့လှုပ်ရတာပေါ့ဘာလို့လဲဆိုတော့ဒီကောင်တွေကစစ်တယ်လဝကတွေကပြီးတော့ဟိုညအဲဆယ်ဥမာဆယ်နိုင်ဆိုမီးပိတ်ပြီးတီဗီပိတ်ပြီးအိတ်တော့ဆိုတဲ့သဘောမျိုးပေါ့နော်အဲ့ခါကျရင်သူတို့ကစလိမီးချစ်ကိုသူတို့ကတင်လိုက်ပြီးပြီးတော့နောက်တစ်ခုကွာတာတိုဂျိုနဲ့ဒီအီဗာရာကီကွာတာ earphone ဒီကျွန်တော် CD player လေးတွေသုံးလို့ရတယ်ကျွန်တော်ဒီအီဗာရာကီမှာအမှတ်တော့တက်ခဲရှိတယ်အဲ့တက်ခဲနဲ့ကျွန်တော်တို့ကတန်စကားတန်ကျူးလေးတွေကိုကြစ်ပြီးတက်ခဲပေါ်တင်လိုက်လို့ရှိရင်မီးလေးလင်းလာတယ်အဲ့ဒါကိုကျွန်တော်ကစလိမီတူပြီးတညာလုံးတောက်တာအဲ့လိုမိုးလေးတွေပေါ့နော်ဆိုတော့ဒုက္ခကဘာကြီးရှိခဲ့လဲဆိုတော့ဟိုမိသားစုကိုလွမ်းတဲ့ဒုက္ခတစ်ခုကလွဲပြီးတော့ကြံတဲ့အရာပျော်စရာကြီးအခုချိန်ထိလည်းပျော်စရာကြီးဒါပေမဲ့အခုအရန်ကြာသွားပြီဒါကျွန်တော်ဟိုဘောနော်ကျွန်တော်အသက်31မှာကျွန်တော်ဖန်းခံရတဲ့အဟောင်းကျွန်တော်ပြောပြတာကျွန်တော်အသက်38မှာကျွန်တော်ကနောက်တဲ့တစ်ကြိမ်ကျွန်တော်အဖန်းခံပြီးတော့မှကျွန်တော်အပြီးပြန်လာတာပမာပြီဘောနော်အဲ့ခါကျတော့အဲ့ဒီဟာကတော့ဒီလာဝကတွေမဟုတ်ဘူးကျွန်တော်ကရဲအချုပ်ပါပါ21ရက်လောက်ရဲစကားမှာငုတ်တို့တွေမိတာဘောနော်ဆိုတော့ဟိုအခုပြောပြတဲ့ဟာကဘာလဲဆိုတော့โอ้อะคูแลหมายินสั่นเนี่ยไอ้หลูนี่ชื่อดาเว้ยจองบ่มาเลยชอบผู้ไม่รู้บ่วูหลูบ่แล้วสรเอายายสั่นคัดทันจันดันเนี่ยถองหัวบ่เนาะทิ้งทิ้งสกั้นนี่บ่ถูกตะแกโหลูตาจีนสานาซัวเนี่ยโหตะแกโหหัวบ่เนา
ပြဿနာအတက်မခံနဲ့ထိန်းသိမ်းရင်စခန်းနေပါလို့ကျွန်တော်ဒီသွားတွေဆိုရင်အပြင်မှာဆိုဂျပန်မှာသွားတွေပါလေဆိုကုလို့ရှိရင်ဈေးကြီးတယ်ကျွန်တော်ဆိုအဲ့ချုပ်တဲ့ရောက်ပြီးသွားတွေဖားတာဟိုတချောင်းဖားလိုက်ဒီတချောင်းဖားလိုက်အဲ့လိုပေါ့နော်ဒီဟိုဒီပရင်စင်နာရဲ့ဒီထောင်သားတယောက်ရဲ့အလိုသူတို့အကုန်ဖြည့်ပေးတယ်ပြီးရင်ဝိတ်ချိန်ခိုင်းနေဓာတ်မှန်တလားတစ်ခါရိုက်တယ်ဘာဖြစ်လာလဲဘာပြောင်းလဲတာလဲဘာညာပေါ့နော်အဲ့အဲ့လိုမျိုးလေးတွေဒါကျွန်တော်ပြောရတဲ့မှာဟိုကြံခဲရလေးလေးရှိနိုင်တယ်ဟိုဒါကြံခဲရလေးရှိရင်ကျွန်တော်နောက်တဲ့တစ်ခုကျွန်တော်ထပ်ရိုက်မယ်ထပ်ရိုက်မယ်ဆိုတော့ဟာဘာလဲဆိုတော့ဒါဒီရဟိုခင်ဗျားတို့ကြည့်တယ်ပုံမှာမူတည်ပြီးတော့ကျွန်တော်ဒီနောက်ဆုံးဗမာပြည်ပြန်ရောက်လာမယ့်အခေါက်ဟန်းခံရတဲ့ဟာကိုကျွန်တော်ဖြည့်ဆုပ်ပြီးပြောပြရမယ်ဒါဒီရဟိုကြည့်တယ်ပုံမူတည်တာပေါ့နော်ခင်ဗျားတို့ဘယ်လောက်ကြည့်မလဲကျွန်တော်စိတ်ဝင်စားမှုရှိလားစဉ်းစားမှုရှိတယ်ဆိုရင်နောက်တစ်ခုထပ်ပြောပြရမယ်။ကဲအားလုံးပဲနောက်တစ်ခုပေါ့နော်ဒီကျွန်တော်နောက်တစ်ခုက2018ရေစခန်းအနေစားတဲ့ပြဿနာပေါ့နော်အဲ့ဒါလေးကိုနောက်ဗီဒီယိုကြမှာပြန်တွေ့မယ်အားလုံးပဲ bye bye